Go Sriwan Channel ကိုတက်ခင်အပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့မှထုံလွင့်တင်ဆက်ပေးချင်တာကတော့ဆာယီသူဒရိသိန်ခာရေးတာထားတဲ့နဝမမြောက်ကြောက်ပဒါလန်းဆိုတဲ့စေဝင်ဇာဝေအပိုင်းနှစ်ကိုထုံလွင့်တင်ဆက်ပေးမှာဖြစ်ပါရှင်ဒီတော့ကျွန်မတို့ရဲ့ဇာတ်လမ်းကိုစလိုက်တော့မယ်ကျမတို့တော့ခိုင်ပါရှင်ဏီမောင်တိယောက်ဆာရူကြီးဘေးကနေထထပြီးတော့သူ့ညယာသူပြင်ရောက်တဲ့အခါမှာဦးမုံထောင်းအချိုးအချောင်းကိုမြည်တဲ့အတွက်ဏီမောင်ကပြောပြလိုက်တယ်ဘာပဲဖြစ်ဖြစ်ပေါ့ ပြည့်ပြည့်စိမျိုးကတမ်းမှန်မဟုတ်ဘူး။ဒါကြောင့်ဘသူမှမသိအောင်ခရုတဆိုင်နဲ့တိတ်ထားပြီးတော့ဒါပေမဲ့သူကဒါဝဲပြေးလိုက်တာ။ဘဲပုံဘဲနီတောင်းရမယ်ဆိုတာပြောမှပြလိုက်ဘူး။စိတ်မပူပါနဲ့ကွာ။တိတ်တိရှိတဲ့ပြည့်စိဆိုတာကိုကလောက်เสียသိတ်မလို့ပါဘူး။အရေးအကြောင်းပေါ်လာတာနဲ့သူ့ဘာသာသူကောက်ဝဲတဆစ်ပြေးပါလိမ့်မယ်။အဲလိုပြောတဲ့ခါမှာနှီးမောင်လေးစိတ်တက်တာရရသွားပြီးဆာရူကြီးပြေးထတဲ့ကြေးပြားလေးကိုအဝတ်တစ်ခုနဲ့ပတ်ကကိုနဲ့မကွာတိတ်ထားလိုက်တယ်။ ညာချင်းရောက်တဲ့အခါ၎င်းတို့နေတဲ့တဲနဲ့မနီမဝေးတဲတော်တွေမှာမွေးတွန်တဲ့မျိုးကြားရတယ်။တချို့လေတဲနဲ့အတော်နေတဲ့နေရာမှာတိုးတိုးလာတဲ့အသက်မျိုးပါကြားကြရတယ်။ဒါကြောင့်တဲအတွင်းမှာရှိတဲ့သူတွေရောအပြင်ဘက်မှာရှိနေကြတဲ့ဂျပန်စစ်သားတွေပါအထိတ်တလန့်ဖြစ်ကြတယ်။ဂျပန်စစ်သားတွေက၎င်းတို့ချင်းချင်းဂျပန်ဘာသာစကားနဲ့အိုဟစ်ပြောဆိုပြီးအနည်းဝင်းချင်းတဝိုင်းမှာရှိတဲ့တစ်ချုံတွေအတွင်ကိုနီးအောင်နဲ့ထိုးကြည့်တယ်။အဲလိုထိုးလိုက်တော့မှဟင်းတာပရာကဲကဲတို့ညည်းရဲနေနေတဲ့ အနိမ့်ဆက်တရမောင်မြကိုလှမ်းပြောမြင်နေသို့တည်းညီသေးအရာဖြတ်တယ်လေဆိုတာသူတို့မသိဘူးတချိန်ကလည်းတပြေပြေနဲ့ညာဘက်အခြံကိုကြံလာခဲ့ပြီဖြစ်အောင်အဲ့ဒီအခြံရောက်တော့မှကြားနေရတဲ့မြွေတွန့်တန်းတွေပျောက်သွားပြီးအနိောင်မျိုးလည်းမတွေ့ကြရတော့ဘူးနောက်တနည်းမနက်ပိုင်းအခြံကိုရောက်မှာတော့ထုံဆန်အတိုင်းချွေးတက်တာတွေကိုတန်းစီလုစက်ပြီးတဲ့နောက်တော်ရဲကိုတွေ့ကြရတယ်ဂျပန်စစ်ဗိုလ်ကနောက်ချက်ကားတစ်စင်းနဲ့တွားပြီးတော့ဂျပန်စစ်သားတွေကခြေချင်းရှောက်ပြီးတော့လိုက်ကြရတာလီမောင်ကချွေးတက်တာတွေကြားရဲကိုရောက်ပြေတော့ကြည့်တဲ့အခါ အများနဲ့ရောပါလာတဲ့စာရូចီကိုလှမ်းပြီးတော့မြင်လိုက်တယ်။အဲဒီလိုမြင်တော့လဲစိတ်ထဲမှာတော့อืมဒီချိန်လောက်ဆိုရင်စာရូចီကတော့တဲထဲမှာတယောက်တည်းပရိစိတ်နေလာရတော့ပုံ။အဲဒီလိုတွေးမိတယ်လေ။ခြေထောက်သားတွေနောက်ထပ်အလုံးလုံးရင်ရောက်သွားကြတဲ့နေရာကချောင်းကန်းဆက်တနေရာသားဖြစ်နေတယ်။ချောင်းမှာအတော်လေးကျဉ်ဝင်ပြီးအဲဒီနေရာမှာတ다가ဆောက်ကြရမှာဖြစ်တယ်။နေမောင်တို့ကတော့၆ဆရာကောင်းတဲ့ခန်းပြတ်တ다가ပြီးတော့နောက်ထပ်၆ခုတ다가ဒစင်းကိုတွေးကြရချင်တာဖြစ်နေတယ်။၆ရက်အနေထားမှာ ရိနီယာကျော်ခန့်ကျဲဝင်ပြီးကံတစ်ဖက်တစ်ချက်စီမှာမူးမောက်နေတဲ့တောင်ကုန်းတွေရှိတယ်။အဲဒီတောင်ကုန်းတွေကိုဖြုတ်ပြီးတရားတွေဆက်လုပ်ကြရမှာဖြစ်တယ်။အလုသမားတွေကလည်းတစ်ပင်ခုတ်သူအားခုတ်ပောက်တူးတ uyên ပြားတွေနဲ့တောင်ကုန်းဖြုတ်သူအားဖြုတ်ရန်ပြင်ဆင်ပြီးတော့တော်ရင်မှလူတန်တူတန်တွေကြာလာတယ်။ကြာနေရတဲ့အတန်မဝေးလာပဲတစ်ပင်တွေခြုံနေကြတဲ့မှာချားနေတဲ့နေရာနောက်ွယ်စီရာဖြစ်တယ်။အဲဒီအတန်တွေကြာတော့နေမှာပအောင်အလုလုနေကြတဲ့သူတွေညှားစွာအံ့ဩသွားကြတယ်။ဘာလို့လဲဆိုရင်တော့ ချွေးတန်စွဲခဲရမှာကြောက်နေရတဲ့အတွက်ဂျပန်စစ်သားဆိုရင်ဝဝေးမှရှောင်ပြေးကြရတယ်လေဒါချိုလဲမတွေ့အောင်ပုံနေအခုတော့အဲ့လိုမဟုတ်ဘူးတုံးတွေမှနေကြတဲ့သူတွေကဂျပန်စစ်သားတွေကိုမကြမယွနဲ့ရှေ့ကိုတိုးလာနေကြဟန်တူတယ်စကားပြောတဲ့အသံတွေကဆူဆူညံညံအသံတွေကတပြေးပြေးနဲ့နှီးလာတယ်ဂျပန်စစ်သားတွေကလည်းတန်းတ်တွေကိုအတင်းကင်ထားတာကအသံကြိုင်းအောင်ချိန်နေကြတယ်ကြားနေရတဲ့အသံတွေကတော့မျိုးစုံပဲရောက်ကြအသံမိမအသံကလိငူသံတွေအပြင်ခွေးအောင်းသံမျိုးပါအတိုင်းသားကြားနေရတာ ဟိတ်ဘသူတွေလဲအပြင်ကိုထွက်ခဲစားစမ်းဂျပန်စစ်သားတယောက်ကအဲဒီနေရာဘက်ကိုတန်းတန်းနဲ့ချိန်ထားရင်းမှမပီကလာပီကလာစကားသံနဲ့လှမ်းပြီးတော့အမိန်ပေးလိုက်တာအဲအလိုအော်ပြောလိုက်တော့ခြုံနောက်ဖက်မှအတန်းနေညိတ်သက်သွားတယ်။ဘာအတန်းမှမကြောက်ရတော့ဘူး။ဟိတ်ပြောနေတာမကြောက်ဘူးလား။ထွက်မလာရင်တန်းနဲ့ပြစ်ပလိုက်မယ်။အဲအလိုထပ်ပြောတော့လေညိငယ်ညိနေပြီးတော့မှအတော်ကြာတော့မှခြုံနေနောက်ကနေလူတစ်ယောက်ထိုးပြီးတော့ထွက်လာတယ်။ အဝဲစားစုတ်စုတ်ပြက်ပြက်တွေဝစ်ဆန်ထားပြီးအတိုက်မဲကြီးလာပြီးဖြစ်တဲ့ခယံဖိုကြီးတောင်ခမရတယောက်ထဲပဲလားဟုတ်တယ်ငါတယောက်ထဲပဲကြံနေတူရရဘဲမလဲမတိဘူးမရှိဘူးမညာနဲ့တော့စဆွားလူတန်းတွေအများကြီးကြားရတယ်မဲ့မယုံရင်ဝင်ကြည့်ပေါ့ကွာအဲလိုပြောနေတဲ့အတွက်ဂျပန်စက်သားတချို့ကခြုံနေအောင်ကိုဝင်ရောက်ရှာဖွေကြည့်ကြရလူမပြောနဲ့ခွေးတစ်ကောင်ကြောင်တစ်မေးမှမတွေ့ရဘူးဟိုလူတွေပဲရောက်သွားပြီလေ ငါမသိဘူးမပြောရင်တနက်နဲ့ပြက်မယ်ပြစ်ချင်လဲပြင်မပြစ်ချင်လဲနေငါကတော့ကြုံမဆိုင်ဘူးငါခုလာတာပြောစရာရှိလို့လာတာပဲဘာပြောမှလဲဒီနေရာကငါတို့တတ်တတ်လုံးနေလာခဲ့တဲ့နေရာရွာတွေရှိတယ်အိမ်တွေရှိတယ်မင်းတို့လုချင်တိုင်းလုလို့မရဘူးငါတို့နေရာမှာလာမလုံနဲ့ဘာစကားပြောတာလဲငါတို့မာစတာတွေကတိုင်းပြည်တစ်ခုလုံးတော့တိတ်ပိတ်ထားပြီးမှာပဲဒါတွေကိုမင်းတို့မသိသေးဘူးလားဘယ်နေရာမှာစုံငါတို့လုချင်တာလုမယ်မင်းပြောလို့တားလို့မရဘူး เออไปไม่เพี้ยเพี้ยงาโรเนี่ยมาเราเล่งๆไม่อยากอูซุโตะลงไปဆိုရင်တော့ငါတို့สู้ไม่สนเนี่ยไอ้หลูเปียวเปียวสุสุเนี่ยเกยင်อโพจีอ่ะနောက်ภาคကိုเปลี่ยนเล่นဝင်ตัวเลยเฮ้ๆနေอูနေอูญี่ปุ่นเซตะตาลเลตาตะเน่เนี่ยเลยပြတ်တာပို့ဒါပေမဲ့ฉုံหน้าဖွဲ့ကိုဝင်ตัวได้อโพจีก็တော့တစ်ချက်เลี้ยงมาเล่นไม่จีပဲฉုံหน้าကိုโดดပြီးတော့ဝင်ตัวတာအဲ့ဒီခါတနက်ไก่ท่าတဲ့ญี่ปุ่นเซตะ3လောက်ကနောက်ကနေปี้ไล่ตัวได้โดยတော့อโพจีရဲ့အရင်ယောင်ကိုမ맞တွေ့ရပဲ တပည့်ကြီးတပင်ချိန်ရင်မှာကျောင်းမိလက်တာအနေထားနဲ့တိတ်ဆုံးနေတဲ့လူတယောက်ရဲ့အယိုးစုကိုတာတွေ့ခဲ့ချင်ရတယ်။အဲဒီနောက်မှာတော့အလုသမားတွေကအလုဆက်လုပ်ကြရတယ်။တပင်လှဲတဲ့သူခြုံရဲပိတ်ပေါင်းရှင်းသူရှင်တောင်ဖို့တွေကိုဖြိုသူအဖြူဂျပန်စစ်သားနဲ့အလုသမားတွေနေဖို့အတွက်တဲတွေဆောက်သူအားဆောက်တယ်။တဲတွေဆောက်ပြီးပြီဆိုရင်တော့မူလတဲတွေရှိရာမပြောင်းတော့ဘဲအဲ့ဒီတဲတွေထဲမှာပဲနေကြမှဖြစ်နေတယ်။ညနေပိုင်းအလုံလာတဲ့အခါအလုသမားတွေဆောက်လက်ဆောက်တဲတွေမှာနေကြရတယ်။လေမလုံမိုးမလုံတဲ့အခြေအနေမျိုးဖြစ်ရာ မိုးရွာပြီးဆိုရင်တော့အများစွာဒုက္ခရောက်ကြရတယ်။မိုးရွာနေတဲ့အတွက်မီးမွေးလို့မရတဲ့အတွက်မီးဖို့လည်းမရှိသေးဘူး။ဒါကြောင့်အလုံသမားတွေမှာမိုးရေစွတ်စွတ်နဲ့တာနေကြရတယ်။တနေကုန်ပေမန်းကြရတဲ့ပြင်အစာတောက်ကလည်းလုံလောက်စွာမစားကြပါဘူး။အဲ့ဒီခါနေမောင်းတို့လိုကျန်းမာရေးကောင်းတဲ့သူတွေကကျန်းမာရေးမကောင်းတဲ့ငှက်ပြားယောဂအခမ်းရှိတဲ့သူတွေယောဂเต้นလာတဲ့အခါမှာဝိုင်းဝန်းပြီးတော့ပြုစုပေးကြတယ်။ဂျပန်တွေကတော့မိုဂန်အင်ဂျီတွေပါတဲ့အတွက်မိုးရွာတော့လည်းကရုမဆိုင်ဘူး။မိုဂန်အင်ဂျီဝတ်ထားချင်း လူတဲတဲ့အင်းကြီးပေါင်းမိတွေဝှထားခြင်းဖနှက်စည်းထားခြင်းနရွက်ဖုံးနဲ့အုတ်ထုပ်တွေ쌓ထားတဲ့အပြင်မိုးလီလုံနဲ့ရွက်ပြန့်တဲတွေတွင်းမှာနေတဲ့အတွက်အခြေအနေတော့မဆိုးဘူးပေါ့။ညီမောင်တို့လိုအလတ်သမားတွေကတော့ဆင်းရဲဒုက္ခတွေကိုရင်စည်းပြီးတော့ခံရတာညာဝိုင်းချင်းကိုရောက်ပြီးတော့အေးအေးတက်များလာတဲ့အခါအလတ်သမားတွေနေတဲ့တဲတွေကနေအော်ဟစ်ညည်းညူသံတချို့ပေါ်ထွက်လာတယ်။တချို့မှမခံနိုင်တဲ့အတွက်ညည်းညူနေကြသလိုတချို့ကျတော့လေတဒိလိပီခေရောင်ကဒန်းနဲ့အော်ဟစ်နေပြီးအဲဒီအော်သံတွေကိုစက်သားတွေကြားလာတဲ့အချိန်မှာ တဲတွင်ကိုဝင်လာပြီးစစ်ဖနက်တွေနဲ့ကန်တော့တယ်။ညာဝိုင်းချင်းကိုကြွလာတော့လိမ့်ငိမ့်သွားပြီးမိုးကလည်းဆဲသွားပြီးညီမဒီတိုင်းဆိုရင်တော့မိဖို့ရအောင်မွေးမှဖြစ်လိမ့်မယ်မဟုတ်ရင်အလုံးသိကုံကြားလိမ့်မယ်ဂျပန်တွေသိရင်ခွင့်မပြီးမှာမဟုတ်ဘူးမိအပူရှင်မရဝင်တဲ့ဒီတိုင်းဆက်နေရင်တော့မနက်မိုးလင်းရင်နှစ်ယောက်သုံးယောက်တော့ထတ်တည်အောင်မှာဘယ်တတ်နိုင်မှာမလဲအဖာရဖြစ်သမျှအကြောင်းအကောင့်လိုပဲသဘောထားရမှာပေါ့အပြင်မှာကင်းဆောင်နေတဲ့ဂျပန်ဆက်သားတွေက မီးဖိုကွင်းပေးတဲ့အတွက် detail မနေကြရတယ်။ညနေချိန်ရောက်တဲ့အခါမနီမွေးနေရာမှာမီးရောင်တွေပေါ်ထွက်လာတယ်။ယောက် जा အတန်မိမအတန်ကလေးငူတန်ခွေးရောက်တန်တွေကိုကြားရတယ်။အဲ့ဒီအတန်တွေမှာအလ ुत မားတွေစက္ကန့်ကြားတဲ့တဲတွေနဲ့မဝေးလောက်ဘူး။အဲ့ဒီအတန်တွေကြောင့်ဂျပန်စက်သားတချို့လှုပ်လှရှာရှဖြစ်သွားတယ်။သူတို့ဘာသာဇကားတွေနဲ့ quick quick ကွက်ကွက်ပြောနေပြီးခဏကြာတော့ခြုံနေကြတဲ့နေရာနဲ့ရှောင်းလာတဲ့ခြေတန်ကိုကြားတဲ့အတွက်ကြည်နေကြစဉ်တိုးရင်းမှထွက်လာတဲ့အမျိုးသမီးအယောက်ကိုလှမ်းပြီးတော့မြင်လိုက်တယ်။ အမျိုးသမီးနှစ်ယောက်သလုံးငရွယ်သူတွေဖြစ်ပြီးတော့လက်ထဲမှာမီးထုပ်တစ်ချောင်းစီကိုကိုင်ထားတယ်။ဂျပန်စတောက်ရီအရလေအချိန်မတော်ကြည့်အမျိုးသမီးနှစ်ယောက်ထဲမီးထုပ်တွေကိုင်ပြီးထွက်လာတာကိုမြင်တဲ့အခါမျိုးလုံးပြူးထွက်မထလှန့်ချီတာသူတို့ရဲ့အမူအရာမှာမမျှော်လင့်မဲနဲ့မျက်စိအောက်ကိုရောက်လာတဲ့တမင်ပြူကိုတွေ့မြင်လိုက်တဲ့တောကောင်ကတို့မျိုးလုံးတွေကအယောင်လက်နေရလေ။အဲ့ဒီအမျိုးသမီးနှစ်ယောက်ရက်နေတဲ့နေရာမှာသူတို့နေရာနဲ့မဝေးလာဘဲနဲ့တဲတွင်နဲ့လဲနေနေတယ်။ဂျပန်တွေလှန့်ချီနေစဉ်အမျိုးသမီးနှစ်ယောက်က ဂျပန်စစ်တောင်းရိနေတဲ့ရွက်ပြန့်တဲဘက်ကိုရှောက်သွားလက်ထဲမှာកែងထားတဲ့មីដៅធุยကိုရွက်ပြန့်တេរីបោកကိုពីត់ទៅណៅផက်ကိုပြန်လှည့်ទៅចារី។អេរិកខាចាមកဂျပန်សစ်តောင်းရိមកញ៉លុងពីត់ទៅវិញរွက်ပြန့်តេបက်កូពីទៅអាពីរី។ဂျပန်នីយោក៏ដូរេកូវិញទៅរဲអមយោទមីនីយ៉ាងណៅកូពីពីយន់ឡៃទៅចាលីរី។អមយោទមីនោះមកអេរិកខាមកវិញចောက်លានតាចា ઠવા ពីចាយ៉ាងអដរវូវវិញយកទៅកាលតាយកតានីអាស៊ីក្វែទៅរី។ណ တနင်္လာရောက်တဲ့အခါမှာအနောက်ဖက်တော်ရဲကိုဝင်ပြေးတဲ့အမျိုးသမီးမှာဆက်မပြေးနိုင်တော့ဘဲကွာလာတခုကိုရောက်တဲ့အခါခြေပေါကုံမှောက်လျက်သားလဲကျသွားလေတယ်။အဲဒီခါနောက်မှလိုက်လာတဲ့ဂျပန်ကလေတနက်နဲ့ချိန်ပြီးတော့အနားကိုကတ်သွားတယ်။ထဆန်အဲလိုပြောတဲ့တွက်အမျိုးသမီးအားထလာပြီးတပြေးပြေးနဲ့သူ့ဘက်ကိုလှည့်လာတယ်။ဂျပန်စတားမှမျက်လုံးပြူးသွားတယ်။ဟင်?နေမျက်နာဆောင်းဆွာမျက်နာမျိုးမဟုတ်တော့ပါလား။နင်ဘု து လေ။ နေလူမမဟုတ်တာအဲလိုပြောပြီးတနတ်နဲ့ပြစ်ချလိုက်တယ်။အနည်းငယ်ပြည့်ရတဲ့အတွက်ခြေဆံကထိတာပေါ့။ဒါပေမဲ့အဲ့ဒီအမျိုးသမီးကလဲကျမသွားဘဲရှေ့ကိုတိုးလာတယ်။နောက်တစ်ချက်ထပ်ပြစ်တယ်။အဲ့ဒီအမျိုးသမီးကကြောက်စရာကောင်းတဲ့အမူအရာမျိုးနဲ့ရှေ့ပြန်ရင်ရှေ့ကိုတိုးလာရာအနားကိုရောက်လာနေတော့တယ်။မရှိမနှောက်မှပဲအဲ့ဒီနေရာတစ်ဝိုင်းမှာတနတ်တန်တွေနဲ့အတူကြောက်မက်ဖွယ်ရာ online တဲ့အတန်းတွေပေါ်ထွက်လာနေတော့တယ်။ဒါထို့ကဲ့သို့ပင် အရှိမနာမှပဲအရှိဘက်မှလည်းတဏှတ်တန်နဲ့ဆူဆူဝါးဩရတန်တွေပေါ်ထွက်လာတယ်။ဒေါ်ရဲမှအဲ့လိုကဲသူအတန်ကြီးကိုကြိုက်ရတယ်လို့စက္ကန့်ချရတဲ့နေရာမှာလေရုံရုံတက်တဲနဲ့စူညံနေတော့တာပေါ့။ဂျပန်စစ်ဗိုလ်နဲ့စစ်သားတွေနေတဲ့ရွက်ပြံတဲတွေမီးဆွဲလောင်နေတဲ့အတွက်ဝိုင်းဝန်းကြီးတက်ကြရစူညံနေလေတော့တယ်။မိုးရီဆူဆွနေတဲ့အတွက်မီးလောင်မှုမှာနှိမ့်ကွေးနေတော့လေမီးငိမ့်သွားတဲ့အခါမှာရွက်ပြံတဲနှစ်တဲစလုံးမှာရာဆရာမရှိအောင်ပေါက်ပြင်းနေတယ်။ တပတ်တဲအတွင်းမှာရှိနေတဲ့အလုသမာကြီးရောအရင်မြင်ငွေ့ကိုကြည့်ပြီးသဘောကြကြည်နေကြတာပုံ။ငါတို့ကိုနှိမ့်ဆက်ပြီးမိုးရရထားတဲ့ဂျပန်ကပူတွေဝစ်လည်နေကြပြီးမိုးရရရင်တော့စွတ်စုပ်တွေဖြစ်ပြီးစွတ်စွတ်အမီတောက်လာပြက်သွားတဲ့မိန်းမအယောက်ကိုလိုက်တော့လိုက်သွားတဲ့ဂျပန်녀ောင်လေးပြန်မလာကြသေးပါလား။ပြန်လာတော့မယ်မထင်ပါဘူးငမေအောင်။ဟမ်?ဘာဖြစ်လို့လဲ။ဘီးတောက်လာပြက်သွားတာလူတွေမှမဟုတ်တာ။ဒီအချိန်ယူမှာလူကောင်းကဒီလိုလာဝင်ပါမလား။တော်ရင်မှာအချိန်မတော်ကြီးခြားမှ မကောင်းဆိုဝါလှဲစားတဲ့နောက်ပါသွားပြီဆိုမှာတော့ဘလို့မှအသက်ရှင်စရာအကြောင်းမရှိတော့ဘူးလေဆော့ဆွါတနတ်တန်တွေကြားလိုက်တာအဲ့ဒီနေရာပဲဖြစ်မှာပေါ့အဲလိုဥမွန်ထော်ကအေးအေးဆေးဆေးနေပေပြန်ပြောပြနေတော့လေနားထောင်နေတဲ့သူတွေကတော့ထိုင်းလန်အံ့ဩနေကြတယ်အတန်ကြာတော့တော်ရည်ရနေစုစုညညတန်တွေကြားရတဲ့အတွက်တဲပေါက်မှကြည့်ကြတဲ့အခါဂျပန်စစ်သားတချို့ထွက်လာတာကိုလှမ်းပြီးတော့မြင်ရတယ်သူတို့နဲ့အတူအလောင်းနှလုံးလေးတည်ယူလာတယ်မကြသေးခင်ချိန်ကမိမနေအောင်နောက်ကိုလိုက်သွားဟန်တူတာဖြစ်ပြီး အခုတော့ရုတ်ပြတ်စင်းပြတ်နေအတက်ပြောင်းနေပြီတောတောင်တွေထဲမှာမမီမီတို့မျိုးစင်းနဲ့မမြင်နိုင်နဲ့မမီမီတို့ညံတထွားတမိုင်းနဲ့လိုက်မမီနိုင်တဲ့အဖြစ်အပျက်အကြောင်းရာတွေမြောင်များစွာလိုရှင်နေတယ်။မမြင်ရလေမယုံလို့မရမသိပြန်လေမကြောက်လို့မရပြီ။ဘာမှမသိပဲနဲ့လူမိုင်းအားကိုစင်ငန်းတောတို့နေမျိုးနဲ့ဇွတ်တိုးလုံမိပါကအသက်ဆုံးရှုံးကြရမှာတောင်ဖြစ်နေတယ်။ပရာလောကဆိုဒီမှာစမ်းကြဲမှုများစွာနဲ့ပြည့်နေနေတတ်နေတယ်။ မော်ရုံတော့ကဲ့သို့ရှုပ်ထွေးမှုစံကျယ်မှုတွေရှိနေတတ်ပေရာ၎င်းတို့ဖျန့်ချထားတဲ့မာယာကုံရွဲ့တွင်သက်စင်းမိပါကလွံ့မြောက်ရန်လမ်းမရှိတော့ပေ။သို့တော်လေပရာလောကမာယာဝင်ကဘာလို့ပြုံးဆိုရေးသားကြချင်တာဖြစ်ပေတယ်။ဒုတိယမြောက်တရားတိစားမဲ့နေရာမှာတာမန်နေရာမျိုးတော့မဟုတ်ပေ။ခြံဟိုဘကံဒီဘကံမှာရှိတဲ့တောင်ပို့ကြီးတွေမှာ잿ရွာရဖြစ်ကြတယ်။잿ရွာဆိုတာပိတ္တာလိုခေါ်တဲ့ပရာလောကသားတွေစ يين ဝင်잿တွေနေတဲ့နေရာပဲ။တချို့ကလည်း잿တစေးလို့ခေါ်တယ်။ တဲ့တဲ့ပံဝင်ပရာလောကသားရီဟာလူတွေကိုအခါခက်သိမ်းအန်ဒီယေမပေးတတ်ကြတော့လေ၎င်းတို့နဲ့ပတ်သက်လာပြီးဆိုရင်တော့အန်ဒီယေပေးတတ်တယ်။အခုတေမင်းတမန်လန်းလို့ခေါ်တဲ့မြမယုရိယလန်းဖောက်ရမှာလေပရာလောကသားရီပြိတ္တာရီနေတဲ့နေရာရီနဲ့ထီတွေ့ရတဲ့နေရာတွေရှိတဲ့အတွက်ဘေးအန္တရာယ်အမျိုးမျိုးနဲ့တွေ့ရပြီးလူတော်တော်များများဒေခြေကြကြရပြဖြစ်နေတယ်။လန်းဖောက်ရမှာလန်းတခြားလုံးမှာတရားအကြီးသေးပေတိဆောက်ကြရအဲ့ဒီစကံကိုဏီမောင်းတို့ရောက်ခဲ့ပြီးတော့မှတရားတချို့တိဆောက်ကြညာ ကောင်းပြတရားလို့အမည်တွင်ခဲ့တဲ့ပထမတရားဖောက်ရမှာလူအသေးအပြောက်ဖြစ်ခဲ့ရတယ်။အခုချက်ကုံးမြေလို့နာမည်ကြီးရဲ့နေရာမှာတရားဒစင်ဆောက်ကြရမှာလေမမျောလင်မဲနဲ့အန်ဒီအနောက်ရှက်တွေနဲ့တွေ့ကြုံကြရတယ်။အဲ့ဒီတရားဟာဏီမောင်းတို့အတွက်ဒုတိယမြောက်တရားပွဲဖြစ်နေတယ်။ဒုတိယတရားကိုမဆောက်ခင်ကပင်အနောက်ရှက်တွေနဲ့ကြုံတွေ့ရတဲ့အတွက်အလုသမားတချို့ ਨੇ ဂျပန်စက်တားတွေတိတ်ကြရတယ်။ဒါဝိမဲ့လေဂျပန်တွေကအဲ့ဒီတရားကိုမဖြစ်မနေတိတ်ဆောက်ကြရတယ်။ပထမဦးစွာတရားအတွက် တလုံးတိုင်တွေစိုက်ထူကြတဲ့မိုးရေတွေမှာအလौသမားတွေမှာခက်ခက်ခဲခဲပင်ပန်းပန်းနဲ့လုံလာတာချောင်းတရာတိကျောက်တဲ့နေရာမှာနေမောင်ဦးမုံတော်စောထင်းငမဲအောင်တပ်မချိုင်တို့အပြင်စာရူးကြီးလေးပါလာတယ်။နေအချင်းအလုလုတဲ့အချင်းတွေမှာစာရူးကြီးကိုတခြားအလौသမားတွေရှားမှတွေ့မြင်ရတော့လေသူကတော့တဏီယာမှာပရိဆိုင်နေတယ်။ညနေနေမောင်တို့အလုသိမ့်ပြီးတဲအတွင်းကိုပြောင်းရွှလာပြီးဆိုရင်တော့သူကလည်းပြောင်းရွှလာတဲ့ဒီအဲ့ဒီအကြောင်းကိုနေမောင်တို့သာသိပြီးတခြားသူတွေကမသိမိကြပါဘူး။ ဂျပန်စစ်သားတွေကလည်းမသိဘူးအခုခါမှာတော့ချောင်းကိုတရအတွက်ကြီးမားတဲ့တလုံးထိုက်ကြီးတွေကိုစိုက်ပြီးအဲ့ဒီလို့အခြေနေကိုရောင်းနေပြီနောက်တရက်မှာတရောင်းဘာနေတင်ကြားတော့မှာဖြစ်တယ်ဏမထံမှာစာရူကြီးပြေးထာနေမှော်ဝင်မွေပတ်လို့ခေါ်တဲ့ကြီးပြားလ ia ရှိနေတာအဲ့ဒီကြီးပြားလ i မှာအယံဝန်းလက်နေပြီနှစ်လက်မှာပတ်လေခံအရွယ်ဆားရှိတာမျက်နာတစ်ဖက်မှာအယုတ်တွေရှိတယ်စာရူကြီးကတော့အဲ့ဒီမှော်မွေပတ်ကြီးပြားဟာတိရိတကူရှိပြီ အကြောင်းရှိပါကအတုံးပြနိုင်တဲ့သူဆိုတော့လေအခုချိန်ထိတော့အတုံးပြွက်မရသေးပါဏီမောင်ကအဲ့ဒီဈေးပြားလေးကိုလျှော့ဝက်စွာကိုနေမကွာဆောင်ထားတယ်ညာအချိန်စားရူးချင်းနဲ့တွေ့တော့ဏီမောင်ကမီရောနေဖမခမောင်ကိုအလုံးလုံးနေတာမြင်ရတယ်ခမောင်ကိုဘာမှမဟုတ်လားဟုတ်တယ်ခမောင်ကဘဲသွားနေတယ်လေငါကသူတို့ရွာအောင်သွားနေတာပေါ့ဟမ်ဒီတော့ရဲမှာရွာမရှိပါဘူးဘဲရွာအောင်သွားတယ်လေဒီနားမှာရွာရှိတယ်မင်းတို့မမြင်ရလို့စက်တွေ့နေတဲ့ရွာကိုပြောတာလား ဟဟုတ်တယ်ခမရရောက်တော့တို့ကဘာပြောကြတဲ့လဲတံတားဆောက်တဲ့နေရာကတို့ရဲ့နေရာဖြစ်နေတော့ဆောက်လို့မရအောင်ဖျက်ပြစ်မယ်လို့ပြောကြတယ်ဘလို့မှတို့နဲ့လုတ်ကဲมาတယ်လေခမကမင်းမကြည့်ဘူးလားဟိုဘကန်းဒီဘကန်းမှာတောင်ကုန်းတွေရှိတဲ့နေရာနဲ့လုတ်အောင်ဆောက်တော့မှတံတားဆောက်လို့ရလိမ့်မယ်ခတ်တာပဲဗျာဒီเจ้าကြီးတို့ဂျပန်ကလည်းတိတ်ကြောင်မဟုတ်ဘူးရုံလဲယုံကြည်ကြမှာမဟုတ်ဘူးတကယ်လို့ဆောက်လို့မရအောင်ဆိုရင်ကျွန်တော်တို့ပဲထပ်ပြီးတော့ပြန်မှန်းချအောင်ပါဒါတော့လဲစိတ်ပြက်နေပါနဲ့ကွာ ဒီတရားပီလို့နောက်တရားတစ်စဲစောက်နေတဲ့အချိန်မှာမင်းတို့ငရေကန်းကလွတ်လိုက်ပါလိမ့်မယ်လွတ်တာတော့ဟုတ်ပါပြီဒီကနေရွာပြန်သွားလို့ပြေးရောက်ရင်လေဂျပန်တွေရောက်လာပြီတော့ထပ်ဖက်ရင်ခံကြောက်အောင်မှာစိတ်မပူပါနဲ့ခွာတို့နေလွတ်အောင်ပြေးနိုင်တဲ့နေရာတွေရှိပါတယ်နောက်တော့ငါပြုတ်ပြပါမယ်ဟမ်ကျွန်တော်တို့ကခမားနေလိုက်ခဲ့ကြရမှာဟုတ်လားခမားဟောဘယ်ပြန်မမလွတ်လေငါကဟိမဝန္တာနေလာတာဟိမဝန္တာဝယ်ပြန်ရမှာပေါမင်းတို့ဒီချွေးတဲ့သခန်းကလွတ်ပြီးရွာပြန်သွားကြရင်လေ ဂျပန်တွေရောက်လာပြီတော့ထပ်ဖန်းအောင်มาပဲလीထွက်ပြေးပြီးတော့มาပြန်ဖန်းပြီရင်အသက်ရှင်ဝင်ပြီมาမဟုတ်ဘူးဒါအရမှန်မယ်ဒီဂျပန်နေရာလဲပြာကိုနေရာကိုမနေပဲနေဘာကြောင့်ညကျွန်တော်တို့စီလာပြီတော့အခုလိုနှိမ့်ဆက်နေကြာလဲမသိပါဘူးဒါအရကွာကန်ကျွေးပိုင်းခြေရတယ်ဝက်ကျွေးရှေ့နေလဲပြန်စက်มาပဲပေါမင်းတို့ရဲ့ကန်ကျွေးဟာသူတပားနှိမ့်ဆက်တာကိုခံရမှာဆိုပြီးပိုင်းလာရင်တော့အခုလိုဝင်ခံมาပေါဒါလဲဟုတ်မှာပါပဲဘယ်တော့ကြာခံနေရပြီဘယ်တော့ညมาလွတ်ကြမှာလဲမသိပါဘူး ဆိုင်မပူပါနဲ့ကွာတို့ဒီမှာကြာကြာနေလို့မရပါဘူးအများဆုံးကြ่ายရင်၃ရက်ပေါ့နောက်နှစ်ရက်ကြာရင်ဒီရပြန်ပြေးပြီးမင်းတို့ခင်ရတယ်လို့တို့တို့လည်းပြန်ပြီးတော့ဝှက်လည်မှာပေါ့ဘာပဲဖြစ်ဖြစ်ညာဒီစကားကြားရတာအားရှိတယ်လို့ပဲဒါပေမဲ့တို့တို့မတော်ကြဲတနေ့နဲ့နေ့အတွင်းမှာလူတွေဘယ်လောက်တည်ပြီးဘယ်လောက်တော့အနှိမ့်ဆက်ခံကြရအောင်လဲမသိပါဘူးဒါအရောကွာငါပြောတယ်လို့ပေါ့ဝှက်ကြွေးရှိသည်မ냐ခံကြရမှာဝှက်ကြွေးကုန်တော့လေအလူလူပြီးသွားတာပါပဲစာကျူးရီပြောတဲ့အတိုင်းဆိုရင်ကျွန်တော်တို့က ဒီတ Data တစ်စဲဆောက်ပြီလို့တတိယမြောက်တ Data ရောက်တဲ့အခါလွတ်ကြမယ်လို့ပြောတယ်။ရွာပြန်လုံလည်းမဖြစ်တည်တော့စာတူပြောသလိုပဲဖြစ်နေပြီ။ငါနောက်ခုလိုက်ခဲ့ရင်လောက်ထက်ငရေစကန်တခုနဲ့တော့ကြုံရအောင်ပါပဲ။ဗျာဘလို့ငရေစကန်မြို့ရောက်ကြမှာလေ။ဂျပန်တွေရဲ့ငရေစကန်ကလို့ယင်အင်္ဂလိပ်တွေရဲ့ငရေစကန်ကိုထပ်ပြီးတော့ဝင်ရလိုက်အောင်မယ်လို့ပြောတာကွာ။ဒါဆိုရင်ကျွန်တော်တို့ဖြစ်ကစီဘူးအိုရီယာခုံချတော့မှမိဘုံနဲ့ရောက်သလိုဖြစ်နေမှာပေါ့။အမှန်ပေါ့ကွာ။တေမာဆိုးလို့ထပ်ပြီးတော့မှ နောက်ထပ်တေးရဲတစ်ခုတည်းကိုရရမယ်ဆိုရင်တော့တေးရမယ်တူတူ600အများမခံမဲဒီမှာတည်တာပဲပုတ်ကောင်းမယ်လို့ထင်နေအဲလိုတယောက်တစ်မျိုးပြောကြတယ်ဒုတိယကမ္ဘာစစ်ကြီးဖြစ်ပွားနေတဲ့အချိန်မှာဂျပန်တွေရောယူရီးယားမြန်မာမိရထိုင်း land ကို1942ခုနှစ်ကနေ1945ခုနှစ်ထိချွေးတပ်တာပေါင်းများစွာလို့ ਨੇ ဖောက်ထုတ်ခဲ့တယ်၎င်းတို့အရှိတောင်တေးတမန်လန်းလို့ခေါ်ပေါ်ခဲကြကြတာဖြစ်တဲ့တပိုင်နဲ့ထဲမှာဘယ်ဒုတိယကမ္ဘာစစ်ကာလ1943ခုနှစ်မှာ မြန်မာနိုင်ငံအနောက်ပြောက်ပြတ်ဖက်မှာအင်္ဂလိပ်တွေကလီໂດလမ်းမကြီးကိုဖောက်ခဲ့တယ်။အဲ့ဒီလမ်းမှာအနောက်မြောက်တေမင်းတမန်လမ်းလိုခေါ်ကြတယ်။ဏီမောင်တို့ပြောနေတဲ့အခြေအတ်တွေကြားတဲ့အခါစာရူကြီးကကိုကိုရှိကိုတုလေတတုတို့နဲ့ Meeting လုပ်တယ်။မင်းတို့ခြေညှောင်းမခံချင်လို့ဒီมาနေတော့ရော့။ချမ်းသာကြမှာမဟုတ်လား။ဒီမဲငါပြောမယ်။ငါမင်းတို့အကြောင်းမဲ့ခေါ်တာမဟုတ်ဘူး။ငါမေးမယ်။မင်းတို့မချမ်းသာချင်ကြဘူးလား။ဘလို့ချမ်းသာမှာလေ။ နောက်တော့ကိုလိုက်လာမယ်ဆိုရင်မင်းတို့ချမ်းသာစေရမယ်ဒါလို့ဆိုရင်တော့လိုက်ခဲ့ရမှာပေါ့အဲလိုစကားပြောနေကြချင်းညာဘက်ခြမ်းမှာတော့လာလေးပြီးအပြင်ဘက်မှာတော့လေမုန်ညင်းတန်နေသေးတယ်တို့လေအမောင်တို့ကတော့ဖောက်ထုတ်ထားကြတာဖြစ်နေတယ်။အဲ့ဒီအချိန်မှာတရားဆောက်ထားတဲ့နေရာနဲ့မနီးမဝေးနေရာဘက်ကနေလူတန်းတွေပေါ်လာနေတော့တယ်။စုစုညဉ့်ညံတဲ့ပြောဆုံနေတဲ့အတန်းတွေကိုစကန်ချတဲ့နေရာစီကနေအတိုင်းသားကြာနေရတာ။အဲ့ဒီအတန်းတွေကြောင့်ဂျပန်တွေမှာလှုပ်လှုပ်ရှားရှားဖြစ်သွားတယ် တနတ်တွေကိုကုန်ပြီးအပြင်ဘက်ကိုထွက်ကြည့်ကြတယ်။အခုချိန်မှာအင်္ဂလိပ်တပ်တွေအချိန်မီရောက်လာပြီးတော့တိုက်ခိုက်နိုင်တဲ့အချိန်မျိုးဖြစ်တဲ့အတွက်တရီနဲ့နေကြရတဲ့အချိန်ဖြစ်လို့အခုကဲတူအချိန်မတော်မှလူတန်းတူတန်းကြားတဲ့အခါအထိတ်တလန့်ဖြစ်သွားကြကြတာဖြစ်နေတယ်။ဂျပန်စစ်တပ်တွေကတနတ်တွေအစင်သင်းပြီးအတန်ကြာရဘက်ကိုလှမ်းကြည့်တဲ့အခါအမောင်းထဲမှာလှုပ်ရှားသွားလာနေတဲ့လူတချို့ကိုလှမ်းပြီးတော့မြင်ရတယ်။ရန်သူရန်သူလို့အချင်းချင်းပြောဆိုပြီးအရင်နေရာဘက်ကိုခတ်တုတ်တုတ်သွားကြတာ စွတ်စွဗအောင်ဂျပန်စစ်သားဆယောက်ခန့်ရှိတယ်။ဆောက်လက်ဆတံတားဤကိုယောက်သွားတဲ့အခါမှာအမောင်နေမပဲလူတစုကထူထားပေးတာတံတားတိုင်တွေကိုဖြိုလဲနေကြတာကိုတွေ့ရပြန်နေ။ဟိတ်ရက်လိုက်စမ်း။ဘာဖြစ်လို့တံတားတိုင်တွေကိုလှဲနေကြတာလဲ။အဲဒီလူလှမ်းအော်တော့လေအမောင်နေမလူတွေကရေယုန်မဆိုင်ဖ ೇನೆ တိုင်တွေကိုလှဲမြင်းလဲနေတဲ့အတွက်တနတ်နဲ့ပြေးလိုက်တယ်။ဒိတ်စိန်နေတတ်နေတဲ့အချိန်မှာတနတ်တံတိုင်ကနာကွဲမတတ်ဆူညံသွားတာပေါ့။တနတ်တံတိုင်ဆဲသွားပြီးတော့ကြိလိုက်တော့ တံတားတိုင်တွေရှိရတဲ့နေရာမှာတိရောင်မတွေ့ရတော့ဘူး။စိတ်မကြေနပ်သေးတဲ့အတွက်မီးရောက်နေတဲ့လှမ်းထိုးကြည့်လိုက်တော့လူတိရောင်မတွေ့ရပဲတံတားတိုင်တွေလဲချရမှာအထုံးပြုတ်တဲ့ຫນွယ်ကျိုးကွေတဲတားတိုင်ဆရာတော်တွေတို့သာတွေ့ကြရတာပေါ့။တနက်ထီမှန်တဲ့အတွက်တိရောင်တလေမှလဲကျခဲ့ရတော့မတွေ့ရပဲ။အဲဒီနေရာမှာအတော်ကြာအောင်စောင့်ကြည့်နေကြသေးတယ်တော့လေ။နောက်ထပ်အရေးရောက်များမှာမတွေ့ရတော့မှတဲဘက်ကိုပြန်လာခဲ့တယ်။ဂျပန်တွေမှာတဲဟိုပြန်ရောက်မယ်ရှိသေးတယ်။တံတားရှိတဲ့ဘက်ကနေလူတန်းတွေထပ်ပေါ်လာပြန်နေ။ ရွှတ်ကြည့်တော့လူရိပ်တွေတွေ့ကြပြန်နေအဲ့ဒီလူတွေကထုတ်ပြီးတဲ့တະလားတိုင်တွေကိုຫນွယ်ကြိုးတွေနဲ့ပတ်ချီမနီးမွှေးမှရှိတဲ့သစ်ပင်ကြီးတမင်ဘော်ကိုရစ်ပတ်ပြီးဒုတ်နဲ့တလန့်လှဲ့တဲ့ကဲသူလှဲ့ကြရတະလားတိုင်တွေမှာတအီးအီးနဲ့ညိုင်းကြလာလေတော့တယ်အဲ့ဒီမြေကွင်းကိုမြင်တဲ့အခါဂျပန်တွေမှာမျက်လုံးပြူးသွားပြီးအဲ့ဒီနေရာကိုအလင်းမြန်သွားတနတ်နဲ့ပြည့်ကြပြန်တာပေါ့တနတ်တန်တွေစုညာသွားပြီးတဲ့နောက်တະလားတိုင်လဲချနေတဲ့သူတွေပျောက်သွားကြပြန်တယ်ဒီလိုနဲ့တနတ်နဲ့ပြင်လိုက်ပျောက်သွားလိုက်ဂျပန်တွေအဲ့လိုကဲသူပြင်ယောင်းလာလိုက် တရားတိုင်လဲလိုက်ကြတဲ့တညာလုံးမအေးကြရဘူးနောက်တနည်းမနာပိုင်းခြင်ရောက်တော့မှမင်းရထုတ်ထားတဲ့တရားတိုင်တွေမှာမူလာတိုင်ရှည်နေတော့ပဲ ཡ ိုင်းနေတဲ့တိုင်က ཡ ိုင်းလဲတဲ့တိုင်ကလဲနေဖြစ်နေတာကိုတွေ့ရတာပေါ့အဲ့ဒီနေရာတဝိုင်းမှာလေတိုင်လဲရမှာအသုံးပြုတဲ့ຫນွေကျိုးတွေတက်သားထုတ်တွေဟောတွေ့ရတယ်လေဒါကြောင့်မူလာတိုင်ဖြစ်အောင်နေမောင်တို့ပေါင်ဝင်အလတ်သမားတွေကပြန်ထောင်းတယ်ညာခြင်ရောက်ပြန်ရင်တရားတိုင်လဲတဲ့သူတွေရောက်လာပြီးတော့လဲကြပြန်တဲ့ဒီလိုနဲ့နေမောင်တို့ကပြန်ထုတ်လိုက်ညာခြင်ရောက်တဲ့အခါ တိုင်းလဲသူတွေကလားလဲလိုက်နဲ့တရားဆတ်ဆောက်လို့မရပဲရှိနေတယ်။ဒီနေ့တော့မနက်ပိုင်းအချိန်အလုတမားတန်းစီကိုငှက်ပြားဆိတ်တွေဝန်းကားပေးနေစဉ်ဗမာစကားအတော်အသင့်နားလေတဲ့ဂျပန်စစ်ဗိုလ်ရောက်လာတယ်။အရိကအဥမုံထွားရှေ့ထွက်ပြီးတော့ပြောလိုက်ရော။"ဘာပြောစရာရှိတယ်မစ္စတာ။ဒီနေရာမှာတရားဆတ်ဆောက်လို့မရပါဘူး။ဘာကြောင့်လဲ။ချက်တွေနေတဲ့နေရာမဟုတ်ပါ။ချက်ဆိုတာဘာလဲ။မကောင်းဆိုးဝိမိစားတွေ။တို့ကဘာကြောင့်နှောက်ရှက်နေကြလဲ။တို့နေတဲ့နေရာမှာတရားစောက်တာမကြိုက်ကြလို့" ဒီတော့ဗာလို့ရပါမယ်။နောက်တနည်းရာရွှေဆောင်ရရပါတယ်။သူတို့မှမမြင်ရတာဘလို့နေရရွှေမလဲ။တောင်းကုန်းတွေရှိတဲ့နေရာနဲ့လွတ်ကင်းတဲ့နေရာမှာစောင့်ရင်တော့အရင်ကင်းတော့ပါလိမ့်မယ်။ကောင်းပြီ။မင်းပြောတဲ့အတိုင်းလှုပ်ကြည့်မယ်။မဟုတ်ရင်တော့အပြစ်ပေးခံရမယ်။ဦးမွန်တို့ကဘာမှထပ်မပြောတော့ဘဲနောက်ကိုပြန်ဆုတ်သွားလေတယ်။အရင်နေမှာစားပြီးလမ်းချောင်းကိုပြင်ပေါက်ပြီးတဲ့နောက်တရားကိုလေတောင်းကုန်းတွေနဲ့လွတ်ကင်းတဲ့တခြားနေရာဘက်ကိုရွှေပြီးတော့စောင့်ကြလေအောင်အနောက်ဆက်မတွေ့ရတော့ဘဲပြီးစီအောင်စောင့်နေတယ်။ အဲ့ဒီတရားမှာဒုတိယမြောက်တရားဖြစ်ပြီးချက်ကုံးတရားလို့အမည်တွင်နေတယ်။အခုတစ်ဖန်တိဆောင်းရမဲ့တရားမှာဏီမောင်တို့အတွက်တတိယမြောက်တရားဖြစ်နေပြီ။အဲ့ဒီတရားတိဆောက်တဲ့နေရာမှာခါတိုင်းတရားတွေဆောက်တကယ်တို့ချောင်းကိုဖျက်ဆောက်ရတဲ့တရားမျိုးတော့မဟုတ်ပြီ။တောင်ကုန်းတွေကြားမှာရှိတဲ့ရှိုးတစ်ခုကိုတရားဖျက်ပြီးတော့ဆောက်ရမှာဖြစ်တယ်။အဲ့ဒီရှိုးမှာအောက်ကပေးနေရကြော်လောက်နေပြီးအစေဝန်ကပေးတရားခန့်ကြဲနေပြီ။ဒီဖက်ကိုတလုံးကြီးတွေကိုတန်းပစ်ပြီးအပေါ်မှတရားဆောက်ရန်ယာထားတော့အဲ့ဒီနေရာမှာ ညချောင်းတွေအတွင်းမှာအလုအလုကြတာမျိုးဖြစ်နေတဲ့အတန်အတင်းတည်တာဆွာတော့လေတချမ်းအန်ရရရှိတယ်။တောင်ကုန်းတောင်တန်းတွေချောင်းမှာရောက်နေပြီးအဲ့ဒီနေရာတစ်ဝိုက်မှာတောထုတဲ့သစ်ပင်ကြီးတွေတွုံးမပေါအောင်ကောင်းလာပြီးတွုံးဝင်နိုင်မလွှဲလန်းအောင်လို့ထူရက်ပိတ်ဆို့နေကြတယ်။အဲ့ဒီနေရာတစ်ဝိုက်မှာတခြားသစ်ပင်တွေရှိတော့လေအများဆုံးကတော့ညောင်လန်းပင်ကြီးတွေဖြစ်ကြတယ်။ညောင်လန်းပင်ကြီးမှာနှစ်ပေါင်းများစွာကတည်းကရှိနေခဲ့တဲ့အတွက်အထူးကရသစ်ပင်ကြီးတွေဖြစ်နေကြပြီ။ အပင်ကကြိတ်သလိုညောင်လန်းခိုင်းတွေကမြေပေါ်ကိုအုံဆိုင်ပြီးတော့ကြာနေတယ်။ညောင်မုတ်စိမ့်မွေးရီကလည်းတွဲချနေတာတပိရင်အောက်ခြေ ਉ တာမှမမြင်တော့အောင်ရှိနေပြီ။ညောင်လန်းပင်တောအုပ်ကြီးမှာတမျောတခေါရရှိနေလျာအဲ့ဒီထဲကိုဆင်းအုပ်ကြီးဝင်သွားမဲဆိုရင်ဝန်ရှာဘူးတော့မလွှဲရှာပဲ။ရထာလန်းကအဲ့ဒီညောင်လန်းပင်တောအုပ်ကြီးထဲမှာဖျက်ဖောက်ကြရမှာဖြစ်ပြီးအဲ့ဒီနေရာကလည်းလွန်မြောက်တဲ့ခါကြမှာရှိုးကိုဖျက်မဲ့တတိယတရာကိုစောက်ကြရမှာဖြစ်နေတယ်။ညောင်လန်းတောအုပ်ထဲဝင်ရအလုအလုကြတော့မယ်ဆိုတဲ့က တော်အတွဲကြောင့်ရှိတဲ့ဥုံမတော်ကသူ့ရဲ့ဖော်ရီကိုတရိပ်ပေးတယ်။ဒီတော့အထယ်ဝင်အထုတရိပ်ထားကြပြီတော့ဒီတော့အထယ်မှာအန်ဒီရီအများကြီးရှိနေနိုင်တယ်။ကြားရီဆင်နီကိုပြောတာလားဗတ်။ကြားရီဆင်မီစတဲ့တော်ဒရိဆန်အကောင်ကြီးတွေကတလောက်လူတန်ကြားရေရွှဲတော့လောက်ပြီ။တော်ကောင်ကြီးတွေကမလွဲမရှောင်သာလူတွေကိုဒုက္ခပေးကြတာ။ဒါဖြင့်ဘလို့တော်ဝါမျိုးတွေလဲ။မွေလိုအစိပ်ပြင်းတဲ့တော်ဝါတွေဒီညောင်လန်းတော်ကြီးတွေမှာအများကြီးရှိနေမှသိကြတယ်။ဒါပေမဲ့ငါတို့တော့ကတော့စိတ်ပူစရာတိတ်မရှိလပါဘူး။ ဘာဖြစ်လို့လဲဟင်မင်းစီမှာစာရူကြီးပေးထားတဲ့မှော်ဝင်မွေးပတ်ပဲရှိတယ်မလားအဲ့ဒါအောင်အုံးချလို့ရတာပေါ့သူပေးလို့သာယူထားတာဘလို့အောင်ချမှန်းတော့မသိသေးဘူးစိတ်မပူပါနဲ့ကွာတိတ်တိတ်ရှိတဲ့ပစ္စည်းတွေကမင်းမလောက်တက်လေအရေးเจ้าပေါ်လာရင်သူ့ဘာသာသူလုံအပ်သလိုစောင့်ရဲသွားပါလိမ့်မယ်နောက်ဒီနေ့မှတော့ညောင်လန်းတောအုပ်ကိုစတင်ပြီးတော့ဖြောက်ကြတယ်ဏီမောင်တို့စိတ်ထဲမှာတော့စာရူကြီးပြောထားခဲ့တဲ့အတွက်တတိယမြောက်တရာဆောင်ရင်တော့ လွမြောက်ခရရနိုင်နေဆိုတဲ့စကားကိုအမှန်ရပြီးညှော့စွာအရှိနေကြတယ်။အခွင့်ရေးရမယ်လို့စာတို့ကြီးကပြောထားပြီးမြားတို့ရအာထုံးမှုလဲပါမရမှာဝရိယမရှိဘဲနဲ့ဘယ်အရာမှအောင်မြင်မှုမရနိုင်ဘူးမှန်ပါတယ်။လှေတဲကငှား၃ငောက်လို့ပုံအချိန်မှန်တည်းပဲတဝုန်းဝုန်းထောက်ခုံနေရငှားကတငားတဲလှော်တက်နေရလို့သိရတယ်။ဒုတိယငှားကတော့အခွင့်ရေးစောင့်ပြီးအခွင့်ရေးရတာနဲ့ဝရိယစိုက်ပြီးကြိုးစားလို့လွမြောက်သွားတယ်။တတိယငှားကတော့ကံကောင်းရင်လုံးမယ်လို့ယုံကြည်ပြီးလှေတဲမှာနေနေတာ။ နောက်ဆုံးတတ်ခင်ရလေဒါတော့ဝရိယနဲ့စ조사အထောက်မှုဆိုတာမလိုအဖဲနဲ့လည်းမတုံးအောင်လိုအပ်တဲ့အချိန်မှလည်းမတုံးမိပဲနဲ့မဖြစ်မနေဖြစ်အောင်လို့တတိနဲ့စောင့်ကြည့်ရမယ်အဖာပြောတာတော့သဘောပေါက်ပါဗါရကျွန်တော်တို့တတိမရထားပြီးအလုပ်လုပ်နေတဲ့စောင့်မမယ်အဲ့လိုပြောလိုက်လေတော့တယ်ညောင်လန်းတုံးအုံးမှာအပင်ချင်းဆက်အကိုင်းချင်းရှက်နေတဲ့အတွက်နေပြောင်မထုံအောင်ရှိနေတယ်အစုံဆုံးကတော့မြေပြင်ပေါ်တွဲကျနေတဲ့ညောင်မုတ်စိမ့်မှွေရိအဲ့ဒီညောင်မုတ်စိမ့်မှွေကို အရင်ရှင်းကြရပြီးလမ်းနဲ့မလွတ်တဲ့တခြားညောင်းလမ်းပင်ကြီးတွေရောခုတ်လဲပြင်ရတယ်။ဦးမုံထော်ဂျိုတင်ပြောထားတဲ့အတိုင်းတဏျာရောက်တဲ့အခါအန်ဒီရဲ့စတင်ပြီးတော့တွေ့ရပြီးတခြားမဟုတ်ဘူးညောင်မုတ်စိတ်တွေချာနေညှါစွာတော့ကီမီကောက်တွေထွက်လာပြီးရင်တော့အလုသမားတွေကိုအန်ရပြီးတယ်။ကီမီကောက်တွေမှာအကောင်ရွယ်စားကြည့်ပြီးတော့အနက်ရောင်တွေအစိမ့်ပြင်းလာတဲ့အတွက်အစိမ့်ဆူနဲ့ထုံးမိပါကမခံမရပ်နိုင်အောင်နာကျင်စေတယ်။ကီမီကောက်တွေမှာအကောင်ရိပ်အတွက်များတဲ့အတွက်တနံနဲ့ပြင်မရ ဒေါက်တာရိနဲ့လည်းရိုက်ပုတ်ပြီးတော့ဖေရှားလို့မရပါဘူး။2កောင်းဖេរတိုင်းမဲ့ဆိုရင်2កောင်းយកလာတယ်။2កောင်းတက်လိုက်တဲ့အခါနောက်ထပ်6ချားစွာកောင်းလာတဲ့အကောင်တွေចောင်းထွက်ပြေးချင်လာနေတော့တယ်။เคมีកောက်အစိစူထုံးပြီးတဲ့ໂຕတွေမှာမကံမြဲနိုင်ဖြစ်ပြီးတော့អោ හෙ ចတာပေါ့။အရင်ကတော့ဂျပန်သံတားတွေကเคมีកောက်တွေထွက်လာတဲ့နေရာတွေကိုမီရှိုပစ်တော့မှနောက်တည့်ရက်မှာเคมีកောက်တွေကင်းစင်သွားနေတော့တယ်။တကောင်းမှမတွေ့ရတော့ပြီ။เคมีកောက်တွေမှာအရာအဆွဲချကြီးမှာပြီအနေយ៉ាងတွေ။ ဒီဘောင်တို့၅ရောက်ပါလေစာရိုးကြီးပြောင်းထားတကယ်တို့တတိယမြောက်တရားဆောက်ပြီးပါကအဲ့ဒီနေရာမှာလွန်မြောက်ခွင့်ရမယ်ဆိုတဲ့အတွက်အခြေအနေကိုဆောက်ပြီးအလုပ်လုပ်နေတယ်။ညောင်လန်းတော်မှာအောက်ဆိုင်းထူတန်းလာတဲ့အတွက်အဲ့ဒီတော်ထဲမှာနှစ်ပေါင်းများစွာခိုးအောင်နေကြတဲ့တရိတ်ဆန်မျိုးစုံတို့ရဲ့ DNA ပြုစင်ကိုခံရတယ်။ဂျပန်တွေကတော့တယောက်တည်းရင်နောက်ထပ်တယောက်ကိုအစားထိုးရရက်ဆက်ဆက်စိတ်ခိုင်းတာပေါ့။ဒီနေ့မှာတော့သူတို့အတွက်ဝစ်လေစရာအဖြစ်အပျက်တစ်ခုနဲ့ကြုံရနေတော့တယ်။ရေဆက်တွေကဂျပန်တွေပုံပုံကြလာရ တချို့ဥကောင်းပေါ်တချို့မျက်နာပေါ်တချို့ကိုယ်ပေါ်တွေကိုကြာတာအဲ့ဒီရေဆက်တွေထိမိတဲ့နေရာမှာချက်ချင်းမိကုန်းရောင်းအငွေတွေထွက်လာပြီးထိသည့်မြောက်ကိုလောင်ကျွမ်းနေတယ်။အုတ်ထုံးနဲ့ကိုယ်ပေါ်မှာဝတ်ထားတဲ့အဝတ်တွေပြင်အတားနေပါလောင်ကျွမ်းကြလေ။အော်တန်ဟက်တန်တွေရှင်ညာတော့တာပေါ့။အမှန်တော့အပေါ်မှကြာလာတဲ့အဖြူရောင်အေးတွေရတာဖြစ်တယ်။အဲ့ဒီအစက်ရေထိမိတဲ့နေရာမှာအဝတ်စားဖြစ်စီအသားဖြစ်စီလောင်ကျွမ်းသွားတဲ့အတွက်မီးလာပောက်ကြီးတွေတပွဲဖြစ်ပြီးပောက်ထွက်ကုန်လေတယ်။ အဲ့ဒီအခါအစိုက်ကြီးထိမိတဲ့ဂျပန်တွေမှာကြောင်လန့်တကြန့်အိုးရေကတစ်ပင်ပေါ်တနတ်နဲ့ပြက်တဲ့အဲ့လိုပြေတော့မှအပေါ်မှအတန်တွေကပို့ပြီးတော့မျာလာတယ်။ကျလီကျလီနဲ့အတန်တွေအဲ့ဒီအတန်တွေနဲ့မရှိမနာပါပဲ။ညောင်လန်းကိုင်းတွေပေါ်ကနေမဲမဲတတ္တဝါတွေခုံစင်းလာလေတော့တယ်။အပေါ်မှခုံစင်းလာတဲ့မဲမဲကဒံတတ္တဝါကြီးတွေမှာတခြားမဟုတ်ဘူးတောပင့်ကူကြီးတွေသာဖြစ်နေတယ်။တကူလုံးအမွှေးရှည်တွေရှိပြီးခြေရန်လက်တန်တွေကရှည်လာတာ။အကောင်ကြီးတွက်ကလည်းအတော့ဝင်များလေးဟာညောင်လန်းပန်းပေါ်မှာ ပန်းပွင့်တွေဖြန့်ကျဲတကယ်သူရှိနေတယ်။ဂျပန်တွေကသူတို့အပေါ်ကိုပင်ကူကြီးတွေခုန်ချလာတဲ့အခါပထမတော့တနန်းနဲ့ပြက်ဓာတ်နဲ့ခုဒုန်းနေရကြသေးတယ်။နောက်တော့မနိုင်မသိတဲ့အခါကျမှစူစူဝအောင်အောင်ပြီးတပင်တွေအောက်ကနေထွက်ပြေးတယ်။အချိန်ကြီးကအဲ့ဒါနဲ့မပြီးသေးဘူးနော်။တပင်အောက်ကရောက်လာတဲ့တော်ပင်ကူကြီးတွေကအနည်းပတ်ဝင်ချင်းမှနားနေတဲ့အလုအသမားတွေရှေ့အရကိုလာကြရ။အလုအသမားတွေကလည်းထွက်ပြေးကြရတယ်။အချိန်ကြီးကအတော့ပဲရှုပ်ထွေးသွားတယ်။ဂျပန်တွေမှာသေပြီးနဲ့ကြုံတွေ့တဲ့အခါ အလုတ်သမားတွေကတော့မကြည့်နိုင်တော့ဘဲနဲ့ထွက်ပြေးကြရတယ်။တော်ပင်းကူကြီးကလည်းတပြေးပြေးနဲ့ပုံများလာတော့တယ်။ညောင်လန်းတော်ကြီးတရုံလုံးမှာခိုအောင်းနေကြတဲ့ပင်းကူတွေမှာနေရအနှံ့မှာဆင်းလာကြသည့်ဖြစ်အောင်ညောင်လန်းနဲ့ညောင်လန်းတိုင်းပေါ်မှာမဲမဲလှုပ်နေလေတယ်။တော်ပင်းကူကြီးမှာအကောင်ရဲစားကြီးမှတလို့တချို့မှာမျက်လုံးနီနီတွေကအပြင်းဘက်ကိုထွက်နေတယ်။ခြုံထတ်တဲ့အဆွေနှောင်းချောင်းကလည်းရှေ့ကိုငေါ့ထွက်နေတာ။အဲ့ဒီအဆွေနဲ့ใกล้မိပြီဆိုရင်အဆက်ရီတွေချက်ချင်းထွက်လာပြီးနေရမှာရင်တုံးငနဲ့လဲကျသွားစေတယ်။ ပိန့်ကူကြီးတွေကအသိအမှတ်ပြုလက် जा နေတဲ့သူတွေကိုပိန့်ကူမြင်တွင်ရဲ့ရစ်ပတ်ကတပ်ပံပေါ်တဲသွားကြရတယ်။အဲ့ဒီဖြစ်ပျက်ဒီုံမြင်တဲ့အခါဂျပန်စစ်သားတွေရောအလုအသမားတွေပါဘင်းအန်နီယံမှာလွတ်ရာကိုထွက်ပြေးကြရတယ်။အဲ့ဒီအချိန်မှာနေမောင်တို့၅ရောက်မှဂျပန်စစ်သားတွေနဲ့ဝေးရာနေရာကိုရောက်နေပြီးဂျပန်တွေမှလည်းအသက်ဘေးအန္တရာယ်နဲ့ကြုံတွေ့နေကြရတဲ့အတွက်အလုအသမားတွေကမှခရုမဆိုင်နိုင်ကြတော့ဘူး။အဲ့ဒီအချိန်ညာဆိုရင်တော့သူတို့အတွက်မမျော်လင့်မဲရလာတဲ့အခွင့်အရေး။ဒါကြောင့်၅ရောက်သားတိုင်ပင်ပြီးညောင်လန်တောအုပ်ထဲကိုဝင်းပြေးရင်တိုင်ပင်နေ ဒါပေမဲ့မလွယ်ဘူးလေ။အဲ့ဒီနေရာဘက်မှာလည်းတောပင့်ကူကြီးရရရှိနေတာ။ဏီမောင်မင်းရဲ့လေဘင်းမှာဆွဲထားတဲ့မှော်ဝင်မွေးပတ်ကြီးလျောက်ထထုတ်သုံးကြည့်ပါလား။ဘလို့တော့ရမှာလဲ။ငါလည်းမသိဘူး။အပြင်ထုတ်ပြီးတော့ပင့်ကူတွေကိုပြကြည့်ပါလား။အဲလိုပြောတဲ့အတွက်လေဘင်းမှာဆွဲထားတဲ့ကြေးပြားကိုထော်ယူလိုက်တယ်။အဲဒီနောက်လက်မကင်ထာရသစ်ပင်တွေကြားမှာကြားလာတဲ့ညောင်တဲ့ထိမိတဲ့ကအလင်းရောင်လေးတွေလက်လာတယ်။ဏီမောင်ကညောင်များများရတဲ့ညောင်တော့သူ့ခြေပြားကိုထောင်းလိုက်တာပေါ့။ နေရောင်ထဲထိလိုက်တဲ့ကြေးပြားမှာအလင်းရောင်တွေဖြာထွက်လာပြီးတချို့မှာပတ်ဝန်းကျင်ကိုကြားရောက်သွားတယ်။အဲ့ဒီအလင်းရောင်ထဲထိမိတဲ့ပင့်ကူတွေမှာတပြေးပြေးနဲ့နောက်ဆုတ်သွားတယ်။အဲ့ဒီခြေနေကိုမြင်တော့အားရှိသွားတဲ့အတွက်တပြေးပြေးနဲ့ရှေ့တိုးသွားရာရှေ့မှာရှိတဲ့ပင့်ကူတွေကနဘေးကိုဖယ်ပြီးဒီလိုနဲ့တပြေးပြေးနဲ့စကန်းနဲ့ဝေးတဲ့တုံးနဲ့တဲကိုယောက်သွားတယ်။ဟန့်ကြပြီးသူတို့နဲ့တော့အတော်ဝေးလာပြီးရှိတ်ဆက်ပြေးပြီးလွတ်မြောက်ဖို့ကြိုးစားတော့မှာပဲ။ဂျပန်တွေနောက်ကလိုက်လာရင်ဘယ်လိုလုပ်မလဲ။ တို့တို့တောင်အသက်မေးလုအောင်မနေပြေးနေရတာမလိုက်ပါဘူးဒီတောထဲဝင်လိုက်ပြီဆိုရင်လေပင့်ကူတွေ ਨੇ တွေးပြီးတော့ထိတ်ကြာမှာပဲလေကျွန်တော်တို့တောင်စာရူးကြီးပြေးထားတဲ့ကြီးရလေးကြောင့်အခုလိုပြေးနေကြတာဒါပေမဲ့ကျွန်တော်တို့တာလွတ်လာခဲ့ပြီးစာရူးကြီးပေါမလာတော့စိတ်မကောင်းစရာပဲเนาะဒီအတွက်ဘာမှစိတ်မကောင်းဖြစ်မနေပါနဲ့သူကနေကြံလို့နေနေတာမနေကြံလို့ထွက်လာမှဆိုရင်အချိန်မျိုးထွက်လာလို့ရတယ်သူ့ဘယ်သူမှမတားနိုင်ဘူးဦးမို့ထော်ရဲ့ဇကားကိုကြားတော့မှအားလုံးပါစိတ်သက်သာရာရသွားကြလေတတို့စိတ်ထဲမှာတော့ တတိယတရားကိုရောက်ပြီဆိုရင်လွန်မြောက်ခွင့်ရလိုက်မြဲဆိုပြီးဂျိုတင်ပြောထားတဲ့စာရိုးကြီးစကားကြောင့်အတော့ဘင်အားရှိနေကြရာအဲ့ဒီနေရာကနေဝေးနေတမ냐ဝေးအောင်လို့ထွက်ပြေးចမ်းရလीတော့တယ်သူတို့အတွက်ပထမငရေအတွင်းမှာလိုကင်ရန်လမ်းစပေါ်ခဲ့ကြပြီဒီခဏရ Ghost Story ပေါ် Channel ရာနေထောင်းလွင့်တန်ဆက်ပေးခဲ့တာတော့စာရေးသူတရိတ်တင်ခါရေးသားထားတဲ့နဝမမြောက်ကြောက်ပဓာလမ်းဆိုတော့စိတ်ဝင်စားပွဲအပိုင်း1ကိုထုံ့နေပေးခဲ့တာဖြစ်ပါတယ်နောက်တစ်ခါမှာတော့စိတ်ဝင်စားပွဲအပိုင်း3ကို ဇလထောင်းနဲ့တင်ဆက်ပြုံးမှာဖြစ်လို့စောင်းမြိုကြိရှုအပေးကြ वाਉਣ လို့ပြောကြရင်ဒီကနေ့စီကြမ်းနဲ့နှုတ်ဆက်ပါရနော်အခုလိုမျိုးကျမတို့ရဲ့ channel တို့အစင်တစိုက်ချစ်ခင်အပေးကြိရှုကြရတဲ့အတွက်လေးကျေးဇူးထူးပဲတင်ပါတယ်ရှင်အေးချမ်းပျော်ရွှင်ခြင်းတွေကိုအစင်ထားရပိုင်ဆိုင်နိုင်ကြပါစေပြန်လေးဆုံးတွေ့ကြအောင်မယ်နော်